တဲ့ခြေနေရပေါ့နော်တနေ့ကအိမ်မှာလည်းပြောရင်မမမီလာရင်တယောက်တူတူခြေပဲဆိုပြီးအခုတူတူခြေဟောပြန်လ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 ာနောက်နောက်မရပါဘာလို့လဲဆိုတော့အဲ့ဒီစမောင်မူရာကဟိုအခုချိန်မှာငါငိုခဲ့လိုက်ခဲ့တဲ့အတွက်ငါမှားပြီလို့လည်းတစားမှမတွေးသလိုအဲ့ဒီတော့ကဘာလို့မို့လဲဆိုတော့ကိုယ့်ရဲ့မြန်မာတွေကုန်ကုန်နေရမှာရင်တည်းမြန်မာလူမျိုးတယောက်အနေနဲ့ကိုယ့်မြန်မာတွေကုန်ကုန်နေရကိုရီနိုင်ငံက6လ10လလောက်ထိုင်စားပြီးတော့သွားတာမှမဟုတ်ကြပါဘူးမာဒီ6လလုံးမှာ select train ခဲ့ရတဲ့ဟာတွေအခုတော့ထဲမှာ recap ပြန်ပြီးတော့သွားတယ်အော်အရင်ကလာတော့အဲ့ဒါဆက်ဆက်ရတဲ့ series ဖြစ်နေပြီအခုတည်းမှာတမျိုးလေးပြန်စိတ်မှာတွန်းကြွထားတယ်တမျိုးချက်နံပါတ်ကြီး series ပဲအရင်ကလာကြည့်ဆက်မှာလေးဆရာအာအရင်ဝမ်းတာပါတယ်ဒီလိုမျိုးလေးပေါ့နော်ကျွန်တော်မိသားစုစောစောလေးလေးလေးပြန်တွေ့ရတယ်တကယ်လည်းဝမ်းတာတယ်တကယ်လည်းပျော်တယ်ပေါ့နော်တချို့ဆိုလို့ရှိရင်မိမိမပါဘူးမိမိမလာသေးဘူးလားထင်အောင်ထင်မှားရင်အများကြီးရှိကြတယ်လေအဲကျွန်တော်လည်းမိမိနဲ့အမှန်တကယ် spread ရက်လိုပါပဲလို့ဘယ်တော့မှအာမိမိနေမဟုတ်တဲရောပေါ့နော်အာဘယ်တော့မှခွဲကြမယ်မိသားစုတွေမဟုတ်ပါဘူးကြောင်းနဲ့ကြောင်းကလည်းအမှန်တိုင်းပဲလို့ရှိရင်ဒါမြင်တဲ့မေတ္တာစေတနာကြောင်းနဲ့ကြောင်းကတကယ်ကိုရင်ထဲရလာရဲ့အထူးတူနဲ့အလုံးလုံးကိုင်နေကြတဲ့သူဖြစ်တဲ့အတွက်ဘယ်တော့မှခွဲကြမယ်သူတွေမဟုတ်ပါဘူးအဲ့အတွက်ကိုမစိုးရိမ်ပါနဲ့လို့မြင်ရတဲ့ဆိုတော့အရင်ဆုံးပြောချင်ပါသေးတယ်ဟုတ်တယ်တဲ့ဒီနေ့ရှိတဲ့တနေ့ကောပေါ့နော်စိတ်ထဲတော့လည်းပဲရှိရဲတဲ့ဗီဒီယိုလေးဆိုတက်ပါလိမ့်မယ်တဲ့ခြေနေရပေါ့နော်တနေ့ကောအိမ်မှာလည်းပြောရဲမမမီလာရင်တယောက်တူတူခြေပဲဆိုပြီးတော့အခုတူတူခြေဟောတော်လေးကြိုးလိုက်တယ်ဒါပြောပြမခွန့်နေပြားလားအကုန်ကြားရပါပဲ။ဂျန်ဝန္ဒတော့တနည်းဆိုရင်ထိုင်းမှာဆိုရင်မီဒီယာတွေကြည့်ရအောင်။အော်ရချက်ကအော်ဒီအများကြီးတွေ့ရတာ congratulation ပါလို့ဒီမှာတော့ပြောချင်တယ်။အရန်နဲ့တော့တယ်တွေ့ရတာအရန်နဲ့ဝန္ဒတယ်ကြော်ညာလေးနဲ့ဆရာဆိုနေတိုင်းပုံဆက်လာတမီးလေကောင်းပြီလားအသိပြေလားဒီမှာဒီနေ့မှာတက်တက်ဟိုဘာလဲစူးစားတယ်တက်တက်ဒီလိုအလုပ်ရပြီဆိုတမီးအရန်ပျော်တယ်ကိုအောင်မြင်တယ်လို့ခံစားရတယ်။ဒါမှမဟုတ်ဒီဆရာကပြန်ပေါ့ဒီရောဆရာသူရောပေါ့နော်တဲ့ကိုကိုသင်ပေးရမယ်အဲတခုခုပေါ့နော်တဲ့မလုတ်တက်တာရှင်မပေါ့ရင်လာပေးရပေါ့ပေါ့လုတ်ကြပေါ့မဆရာပြန်ပေးကျွန်တော်တို့ကျွန်တော်တို့ interview အဖြေရသေးဘူးပေါ့နော်အဖြေရသေးပွဲထဲမှာပေါ့နော်အာကျွန်တော်အမှတ်ရလေးတခုရှိအဲ့ဒါဘာလဲဆိုတော့တဲ့တဲ့ top 5ဝင်သွားတဲ့အချိန်မှာမိမိကကောက်ခံငင်ကြီးကောက်ဘူးလားဘယ်လိုပြခါကြတော့ညီမလေးအောင်မြင်သွားပြီတော့ပြည်သိလားတမီးမမြင်ဘူးလားအလားအကြာကြီးပဲသူရဲ့ဆရာအော်လေးရဲ့ပေါ့နော်နှစ်ယောက်ငိုကြအကျွန်တော်ပါလေဂျာတဲ့ကိုကငိုတန်ပါလေကိုကငိုချင်တာသူတဲ့ကိုကြည့်ပြီကိုကငိုရတော့သူလားဒီဘက်ကြည့်လဲငိုဒီဘက်ကြည့်လဲငိုသွားလေမငိုရလဲကမီးကသူဖတ်ပြတမီးအဟံဖြစ်ဘူးအတည်မလားထပ်ပြီးပြသလို့ပါမရရမှာဆိုပြီးတော့အဲ့တော့နော်ဒါအမှတ်တရပါပဲဒါလုံးဝပါဘူးဒါမိမိတွေ့တဲ့ချိန်မှာဒါပြန်ပြောရတယ်တဲတဲကိုတခုတမီသူ့အရန်ချီတူးတယ်ဆိုလားသူကအရန်နဲ့တော့တယ်အသက်ငယ်ငယ်နဲ့ဒီလိုမျိုးလုံနိုင်ပေါ့နော်ကိုတော်မအသက်18 18ဆိုရင်ကျိုးခုံနေတော့အရွယ်ဒါပေမဲ့သူ့တဲတဲကလုံနိုင်တယ်နောက်တော့အာသူ့ရဲ့မြန်မာပြည်ရဲ့အဝိဆုံးလေးလေအကုန်လုံးချပြနိုင်တဲ့ကတကဘာလုံးတွေ့ရပါတော့အဲ့ဒါတော့ဒီကူကြီးတွေတင်ပါတယ်လို့ဆရာလည်းပေးနားမှဆိုရင်တကယ်ဟိုပညာသင်တဲ့ဆရာအကောင်းအကောင်းဆုံးပြောရပါတော့ဆရာအကုန်လုံးလုပ်ပြီးလည်းအတွက်တမီတတဲတဲ့ဆရာလည်းဒီကူကြီးတွေတင်ပါတယ်လို့ပြောချင်ပါတယ်ဆက်မကောင်းဖြစ်တယ်ပေါ့တတဲရဲ့ကြိုးစားမှုဆိုအကုန်လုံးကိုနားလည်တယ်သူခေါင်းမြန်မာပြည်မှာခေါင်းဆက်ဆက်ရတဲ့ဒီမှာတရက်ပဲနားမနော်တရက်မှာအကစားလုပ်ပြီလေဟုတ်တယ်အကစားလုပ်တယ်ပြီးတော့ခါကြဒီအတက်ငငယ်လေးနဲ့ပေါ့နော်ဒီခနာကိုပြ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 ောင်းလဲဖို့ခွဲစိတ်ရတာတွေထူမှရှိရဲအဲ့ဒါကြီးပြီးသွားတဲ့အချိန်မှာလဲဒါပေါ့နော်ပင်မန်းပြီးချင်းနေဆော့ရတယ်ချင်းဆော့ရတယ်ဆိုတာလဲကျွန်တော်တို့ train ခဲ့ရဆိုတဲ့အရာဟိုကျွန်တော်တို့ဘယ်ပြောလဲဆိုပေါ့ပေါ့ပါပါလေးသွားဆော့ချင်းမှာဟုတ်တယ်နော်ပေါ့ပေါ့ပါပါလေးဆော့ပေါ့ပေါ့ပါပါလေးပြန်ခဲ့တာမျိုးမဟုတ်ဘူးပေါ့နော်တကယ်ကိုပင်မန်းမန် train နေပြီးအစားအသောက်တွေဆိုလို့ရှိရင်လဲတကယ်ကိုပေါ့နော်သူ့ဆိုလုံးဝမကြွေဘူးမင်းကြီးအတော့လာမှကျွန်တော်ကားပေါ်မှာတခုလာတော့ရတယ်။တမီးဆရာအာလူကျော်လေးဝယ်လာရဲစားမလားဆိုတော့အရန်အော်ဆိုဟဲ့တယ်။ဆရာတမီးကိုအာလူကျော်ကျွေးမှလာတယ်။ဟုတ်တယ်လေလို့ခုချိန်မှာတော့စားလို့ရနေပြီစားပါလို့သူခုကောင်းလေးမှအမြဲမှတ်ထားတယ်သူကဒါဆိုမစားတော့ဘူးဆိုအရာမျိုးမှတ်ထားမျိုးလေးဖြစ်နေတာပေါ့နော်။အဲ့လိုမျိုးပြင်းပြင်းမမှန်စူးစားခဲ့ရတာတွေကတန်းတူပေါ့နော်။အခုမြန်မာပြည်ကတော်တော်များများပြည်သက်တွေကချစ်ပေးကြရတယ်ဆိုတော့တကယ်လည်းဝမ်းသာတယ်တကယ်လည်းဂုဏ်ယူပါတယ်လို့ဟုတ်
ถ้าเราเดินไปสแตมป์ยังมาครองยาบีเนี่ยโลอันเนี่ยบ่เนาะ breast surgery ก็รอโลกูก็ซวยเกลียบ่เนาะเสียแน่เลยပြောท่าเลยเมเมโลเนี่ยก็ท้ายไทม์ไปครับพี่จ้าสรุปโค้ดตัวจั่นป่วยตัวตะเกโลอัดล่ะเลยส่วนตะเกอ่ะโลกูอเซ็นเต็มเลยบาลุเลยสรุปดิจั่นป่วยมาถ้าจ่องเลยโลအမှန်နဲ့တော့ရရှုံးနေတော့အဲ့လိုမျိုးပေါ့လိုအပ်ချက်ရှိတော့မှ performance မှာမပြည့်စုံတော့မှအဲ့လိုမျိုးမဖြစ်ချင်ဘူးအဲ့တော့အဲ့လိုပေါ့နော်မေးလိုက်ကြည့်နေရင်လည်းအပြားလိုက်ကြည့်ဖြစ်မနေဘူးပေါ့နော်အဓိကကတော့ဘယ်လိုလဲဆိုတော့ဟိုဒါလေးရှိနေတော့ခါကျတော့ခန္ဓာကိုယ်ဝက်လိုက်တဲ့အချိန်မှာ body ဝက်တာဒီလာတာပေါ့နော်ဟောကျွန်တော်မြန်မာနိုင်ငံမှာတော့ဒီဟာလုပ်တဲ့ခါမှာဒါလုံးလိုက်လို့မရဘူးလေဗျာအမှန်တကယ်လို့ရှိရင်ကျွန်တော်တော်တော်များအလားမဲ့တော်တော်များများဒီဥစ္စာကိုပြည်ပြင်းကြောင်းတဲ့ခါကျတာများပါတယ်ကျွန်တော်တို့အေရှားတွေမဟုတ်ဘူးပေါ့နော်လက်တီနာတွေရောအမေရိကဘက်ကောယူရိုဘက်ကောဒါအာဖရိကဘက်ကောတော်တော်များအလားမဲ့မနဲ့များကဒီဟာကိုထည့်ထားကြရယ်ပေါ့နော်အဲ့လိုထည့်ထားမှလည်းသူတို့ရဲ့ဝက်စုံလေးဝက်တဲ့ချာမှာပို့ပြီးတော့ခန္ဓာကိုယ်ကပို့ပြီးတော့လှပြီး shake ပို့ကြတာပေါ့နော်ဟုတ်လိုက်ငိုတာတွေပြပြတယ်ဒီဟာဗီဒီယိုတင်လိုက်မယ်နော်ဗီဒီယိုတင်လိုက်မယ်အဲ့ဒီအချိန်မှာကျွန်တော်တခွင့်မဲ့သူ့ကိုပြောတာဗာလဲဆိုတော့ तू ဂျင်းမှာပင်မန်းပြီးတော့ပေါ့နော်ဒီအောက်ပိုင်းထိုင်ရရင်ဒီဆိုရမ်းပင်မန်းတယ်လေအောက်ပိုင်းကပင်မန်းဆိုမဲ့အောက်ပိုင်းထိုင်ရမယ်သူ့တခွင့်နဲ့ပြောတာ तू ကငိုပြီးတော့မထိုင်ကျင်တော့ဘူးလို့ဗာသူကောင်းသူလို့ခွေကြတဲ့အခါမျိုးကျွန်တော်တခွင့်မဲ့ပြောရင်ဒီဗာလို့ကျင်တာလေနောက်တစ်ခုကနောက်မှရတဲ့နောင်သားကိုယူမလားအခုချိန်မှာစူးစမ်းမလားနောက်ဆုံးမှရတဲ့နောင်သားကိုယူမယ်ဆိုလို့ရှိရင်တော့ဒီမစူးစမ်းနဲ့တော့အဲ့တခွင့်မဲ့သူ့ကိုပြောတာချန်နယ်စကားဘာအပေါ်မှမပြောဘူးတော့တပည့်ပြောမယ်နောက်ဆုံးမလုံးနိုင်တော့ခြေထောက်တွေတုံနေပြီဆိုရင်တော့ crown သူရပြရဲ့ order အဲ့ချိန်မှာလုံးဝအဲ့တော့အုံနောက်တဲမှာထည့်အဲ့လိုမျိုးဟို squat ထိုင်နေတာတွေပါလေဆိုသူခါလေးအရန်တုံပြီးတော့လေအရန်မောနေတော့မှပဲစိတ်ထဲမှာအဲ့ဒါပဲပေါ့နော် fashion ဘလောက်ဘာကိုစူးစမ်းဘာကိုစဉ်းစားပြီးလုပ်လဲဆိုဒီ grand crown အရန်စူးစမ်းရတမီးဆိုရင်ဆရာပြောတယ်မမီးတဲ့အမတရားလေးပေါ့တမီးဘာလဲတပြက်စပ်စတဲ့ပြက်တော့တမီးအာကစားလုပ်နေပြီလားအခုချိန်မှာလုပ်ပြီးဆရာ3မိနစ်ပဲတမီးဖြတ်ထိုင်ငိုပြီးတမီးနာလာပြီးပိုင်နာလာပြီးချစ်တော့အော်လာပြီးစေကံဝင်စေကံပါပဲတော့သူ့တရိုက်တယ်ပေါ့အာတမီးရဲ့တမီးရဲ့အပြင်းလေးပေါ့နော်ဒါပေမဲ့တတရဲ့စူးစမ်းမှုတွေ့တော့အရန်အံ့ဩတယ်နောက်တော့ပြောမယ်ဆိုရင်သူ့ရဲ့ဟိုစူးစမ်းမှုကတော်တော်တော့ပြင်းတယ်အရမ်းလည်းချီတူပါရဲ့ရှင်။ဆော့ပါနော်။ဆော့ပါ။ကစားမှာ။တဲလည်းဒီဒီမှာရောက်ပြီဆိုတော့အများကြီးစားရပြီမဟုတ်လေလေပေါ့နော်။ဆော့မှာသူညောက်ကဘာလဲဆိုတော့ညောက်ဆိုချိန်ထားကြရဲ့သူတဲ့အင်ရှင်မှာကိုယ်လိမ့်မလို့။ချက်စားပြီးဒီလိုလေးချက်ပြီးရော။စားရ။ချက်စားလို့တော့တကယ်ချင်တာအကုန်လုံး။ကိုယ်ကနည်းနည်းတော့လန့်သွားတယ်ဗျ။နည်းနည်း။အော်လေမိမိကြောက်တဲ့လန့်တာမဟုတ်ဘူး။အောက်မှာရှိရမြန်မာတွေအကုန်လုံးလန့်တာ။မြန်မာပြည်အများကြီးပဲအောက်မှာเนาะပွဲသဖြင့်လုံးမှာတမန်တိုင်းပဲတဝက်ကျော်ကျော်လောက်ကမြန်မာပြည်အများကြီးပေါ့เนาะအဲ့ချိန်မှာအကုန်လုံးကဆွံ့ရသွားတယ်ငိုရဲသူကငိုကြတယ်အများကြီးပေါ့เนาะတစ်ချက်ရှိပြေးလာပြီးတော့နှစ်သိမ့်နေသူကနှစ်သိမ့်ကြတယ်ပေါ့เนาะဒါကျွန်တော်ကြုံခဲ့ရတဲ့အရာလေးပေါ့เนาะအဲ့ဒါကြောင့်လေဟိုဘက်ကပြောတာပေါ့เนาะကျွန်တော်ရေကိုတတလေးပဲတသိကိုဆွဲခေါ်ထုတ်သွားတဲ့အချိန်မှာလူအုပ်ကြီးကအယမ်းများတယ်မိမိအောင်ပြတ်ချန်ခဲ့ရတယ်เนาะလူအုပ်ကြီးများတော့မသိလိုက်ဘူးဟုတ်လူအုပ်ကြီးများမိမိအောင်ပြတ်ချန်ခဲ့ရဆိုတော့ခါကြတော့ကျဲမှာမြန်မာပြည်ဘလောက်များလဲဆိုတော့အဲ့ဒါအကြည့်လုံးနဲ့တိတာပါတော့လူဟုတ်ပြမများအများကြီးပဲမိမိတော်မှကြံခဲ့တာမသိလိုက်ဘူးလို့ဘယ်လိုကြံလို့ကြံခဲ့လို့တိတာညာပဲချမ်းအလဲပဲချမ်းဘယ်ပဲချမ်းအများကြီးပပလဲပဲအရန်ကိုလည်းအော်နဲ့တတဲရဲ့ချစ်မွေးလည်းပါတယ်ထင်တယ်တတဲရဲ့ကြိုးစားမှုရဲ့နောက်လာသူ့ရဲ့မြန်မာပြည်မျက်နှာမငယ်ရအောင်လက်မဘလောက်ပဲစည်ကြည့်ကြည့်ဝယ်ပေးကြတဲ့အတွေ့ပေါ့နော်အားလည်းကျေးဇူးများတင်ပါတယ်အနောက်မှာလည်းဆရာအများကြီးရောင်းထားပေးဟုတ်တယ်အများရောင်းထားပြီးတော့တော်တော်ထူးထူးတန်းတာလေတကယ့်ကိုဒီပြန်ပြီးလက်မဆို3000ဝက်လောက်ရှိတယ်လေအဲ့လိုနေရာမှာအစမြန်မာတွေအများကြီးပဲတိလာတကယ်လားအားပေးကြတော့တကယ်ကျွန်တော်ပေါ့နော် nation network တာပေါ့ကျွန်တော်တော့မှ3500တန်းအကြည့်အဲ့လိုကြည့်ရချိန်မှာမြန်မာတွေတော်တော်များများပါရ3500ကျော်တကယ်ဆရာကမင်းတို့အများကြီးဝယ်ပေးတယ်လေအာဆရာကတော်ဘယ်နော်တဘောထားကောင်းတယ်တမီးလို့အကုန်လုံးဝယ်ပေးတဲ့ဆရာအဘလေးနဲ့ကိုလေးထန်ကြီးကြီးပဲအကုန်လုံးဆရာကဝယ်ပေးတဲ့အတွေ့ပေါ့နော်အာ3000တမဝယ်တော့ပေါ့ဝယ်တော့အဲ့မှ3000ဝယ်မကြည့်တော့ဘူး3500တော့မကြည့်ဘူးအဲအဲ့လိုမျိုးပေါ့နောက်တော့မရပါဘူးဘာလို့လဲဆိုတော့အလေးစင်ပေါ်မှာငိုတာကဟိုအခုချိန်မှာငါငိုခဲ့လိုက်ခဲ့တဲ့အတွက်ငါမှားပြီလို့လည်းတစားမှမတွေးသလိုအဲ့ဒီတော့ကဘာလို့ငိုလဲဆိုတော့ကိုယ့်ရဲ့မြန်မာတွေကုန်ကိုနေရမမရင်တကယ်မြန်မာလူမျိုးတစ်ယောက်အနေနဲ့ကိုယ့်မြန်မာတွေကုန်ကိုနေရကိုရီနိုင်ငံက60000လောက်ထိုင်စားပြီးတော့သွားတာမှမဟုတ်တာမမဒီ60000လုံးမှာ select train ရရတဲ့ဟာရဥတော့ထဲမှာ recap ပြန်ပြီးတော့သွားတယ်သွားတဲ့အချိန်မှာအကုန်လုံးပြန်မြင်အောင်ねငါတို့လုတ်ခဲ့ငါတို့အကောင်းဆုံးလုတ်ခဲ့တယ်ဒါမဲ့
นะครองอยู่มาไปไล่ไหนทีเมียมาไอ้กองลงเลยงูนี่สวยไอ้ขันษาจันเนี่ยงูเกยอ่ะဖြစ်တဲ့အတွက်ပြန်သွားလဲတဲ့ပြန်ငုံมาပဲโอเคပြန်နောက်တစ်ခုကနောက်တစ်ခုကကျွန်တော်တို့ဒီဘာနော်ခရောင်းရခဲ့လို့ရှိရင်ကျွန်တော်တို့ဒီရခဲ့တဲ့စုချေးအကုန်လုံးကိုကျွန်တော်လှူပါမယ်ဆိုပြီးတော့ဒါမီဒီယာတွေရှင်းမှာဩကျွန်တော်တို့ like ခဲ့မှာအမြဲဖြစ်ခဲ့တယ်ဘာနော်အဲ့တော့အခုချိန်မှာအဲ့ဒါမလှူနိုင်တဲ့အတွက်လည်းတကယ်ဝမ်းနေရတယ်ဒါပေမဲ့တဲ့ရဲ့အခုကျွန်တော်တို့ရတဲ့ commercial ကတွေကနေပြီး percentage တွေကိုကျွန်တော်တို့အခုချိန်မှာကျွန်တော်ခွဲပြီးစုထားပါတယ်အဲ့ဒါတွေကိုလိုအပ်တဲ့နေရာတွေမှာတကယ်လိုအပ်တဲ့နေရာတွေမှာတကြောင်တနေရာတွေလှူဖို့အတွက်လည်းကျွန်တော်အခုပြင်ဆင်နေပါတယ်လို့အခုလိုဒါဒီနေရာတွေမီဒီယာအားလုံးရှင်းမှာကျွန်တော်ပြောပါတယ်ပြောချင်ပါတယ်ပြီးတော့နောက်တစ်ခုကကြတော့ဟိုကျွန်တော်အလှမယ်ဆိုတဲ့ခဏမှာတဲ့ဒီအလှမယ်တရားဖြစ်ခဲ့တဲ့ခဏမှာပေါ့နော်ရေဘေးဆိုလည်းရေဘေးထိတ်ဆုံးကနေသူဥသာမီကောက်ပြီးခဲ့တယ်အဲ့လိုပဲနောက်မှာလည်းတကယ်ကိုပေါ့နော်လူတန်းဖို့အတွက်လည်းအများကြီးသူသူ့ရဲ့ဒီရခိုင်ဥပညာရှင်တွေကနေပြီးတော့ပေါ့နော်ဒီ percentage ကိုခွဲခွဲပြီးလူဖို့အတွက်ရှိပါတယ်လို့မိမိရောအပေါ့ပေါ့နော်အော်အခုလိုမျိုးကျွန်တော်တို့Miss Gwen မြန်မာပြန်ရောက်လာတဲ့အချိန်မှာဒီလိုခန်းခန်းနာနာဖေဘုတ်တွေခေါ်ရိုက်ပေးတယ်ဒီလိုချောညာတွေခေါ်ရိုက်ပေးတယ်ဒီလိုမျိုးမီဒီယာတွေနဲ့တွေ့ဆုံမိတ်ဆက်ပေးရတဲ့အတွက်ဆင်းနန်းတော်တွေဒီနေရာတွေချီးကျူးတင်ပါတယ်လို့ Marus ပြောပေါ့နော် Marus ပေါ့မဲ့ April တကယ်ချီးကျူးတင်ပါတယ်လို့ဟုတ်ကျေးဇူးပါမိတ်ဆက်ပေးလို့ပါဆရာကြီးလည်းတောင်ကြီးကိုတက်လာမယ်ဒါပေမဲ့ဆေးရည်ဒီပါတဲ့ရှိနေမယ်ဆိုတော့လေအာတောင်ကြီးရတဲ့ဆန်နေလည်းတွေ့မယ်ကြောက်ဒီလိုမျိုးတကယ် restaurant မှာ family ပေါ့နော်မမနဲ့လည်းမမဆိုလည်းဒါတဲ့ဒီကနေ့အကုန်လုံးပေါ့နော်တိုက်တိုက်ကြီးကြီးကောင်မကြီးပါဒီလိုမျိုး interview ခွင့်ရရတဲ့ဆိုတော့ဆေးရည်တော်လည်းကြီးကြီးရိုက်တင်ပါတယ်ရှင်ဟုတ်ကဲ့ပါတယ်ဟုတ်ပါ